Hello အားလုံးမင်္ဂလာပါ MITDC ကွန်ပျူတာသင်တန်းကျောင်း online YouTube channel ကနေကြိုဆိုပါရစေကျွန်တော်ဒီနေ့မျှဝေပေးသွားမယ့်သင်ခန်းစာကတော့ Adobe After Effects CC 2021ထဲမှာကျွန်တော်တို့ဒီ lower third text လေးတွေကိုဘယ်လိုမျိုးဖန်တီးရမလဲဆိုတဲ့သင်ခန်းစာလေးကိုနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာရှင်းပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ရဲ့ဗီဒီယိုသင်ခန်းစာဖိုင်ကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်သေးဘူးဆိုရင် subscribe လုပ်ထားပေးပါနော်ဒီ YouTube channel ကနေတင်ပေးနေတဲ့သင်ခန်းစာလေးတွေကဒီကွန်ပျူတာလေ့လာနေတဲ့ဝါသနာရှင်လေးတွေအတွက်အကျိုးတစုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်ကျွန်တော်တို့အားပေးနိုင်ပါတယ်เนาะကဲဒါဆိုရင်တော့အခုကျွန်တော်တို့ရဲ့သင်ခန်းစာကိုစတင်လို့ရပြီဖြစ်ပါတယ်ကျွန်တော်ဒီနေရာမှာသင်ခန်းစာတစ်ခုကိုစားပြီးတော့လုံးဝဖြစ်တဲ့အတွက် composition တစ်ခုယူမှာဖြစ်ပါတယ် composition new composition control n ကိုနှိပ်လို့ရပါတယ်ဒီနေရာမှာကြတော့ lower third text လို့ပဲနာမည်ပေးပါမယ်အဲ့လိုဒီပြီးတော့ lower lower third lower third third lower third text repeat ပေါ့နော် revel repeat sorry revel repeat lower third text repeat ဆိုပြီးတော့နာမည်ပေးမယ်နာမည်ပေးပြီးတော့ဒီ duration ကိုတော့မိမိတို့ကြိုက်သလိုမျိုးဆွဲဆန်းလို့ရပါတယ်ဒါကတော့ပြဿနာမရှိဘူးပေါ့နော်ကဲဒါ duration ကတော့ကျွန်တော်ဒီနေရာမှာ5 second ပဲလောလောဆယ်ထားပြီးတော့ okay ပေးလိုက်မှာပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့က composition တစ်ခုရသွားရင်ဒီ composition မှာကျွန်တော်တို့က lower third ဖန်တီးမှာဖြစ်တဲ့အတွက် shift တစ်ခုဆွဲမှာပေါ့နော် rectangle tool လေးနဲ့ shift တစ်ခုဆွဲလို့ရတယ်လို့ shift ဆွဲပုံဆွဲနေတယ်ကလည်းအများကြီးရှိပါတယ်ဒီ rectangle tool နဲ့ကျွန်တော်တို့က shift ဆွဲမှာပေါ့နော် shift ဆွဲတဲ့အခါမှာဒီ fill မှာကြတော့ကျွန်တော်ကဒီမိမိတို့ကြိုက်နေတဲ့ color ကိုရွေးချယ်ပြီးတော့ထားလို့ရပါတယ်ဒါမျိုးလေးတွေပေါ့နော်အဲ့လိုမျိုးလေးဒါ shift တစ်ခုဆွဲပုံဆွဲနည်းပေါ့နော်ဒါမျိုးနဲ့လည်းဆွဲလို့ရသလိုကျွန်တော်ဒီ pen tool နဲ့လည်း shift ဆွဲလို့ရပါတယ်shift key လေးကိုနှိပ်မယ်ပေါ့နော်ပြီးရင်ဒီနေရာမှာဒါတရားဆွဲထားလိုက်ရပေါ့နော်အဲ့လိုဆိုရင်လည်းကျွန်တော်တို့ကနေပြီးတော့ shift တစ်ခုရတော့မှာဖြစ်ပါတယ်ဒါကြတော့ fill layer ပေါ့နော်ဒါကြတော့ကျွန်တော်ကနေပြီးတော့ဒီမှာ storeဒါကြတော့ fill နဲ့ဒါပုံစံမျိုးကကြတော့ဒါကြတော့ပုံစံလေးတစ်ခုနဲ့ဆွဲတာပေါ့နော်ဒါမျိုးလေးတွေသူက stroke bar တစ်ခါတည်းပါတယ်ပေါ့နော်ဒါမျိုးလေးတွေကြတော့ကျွန်တော်တို့ကpen tool နဲ့နေပြီးတော့ shift layer ဆွဲတဲ့ပုံစံမျိုးလေးပေါ့နော်ဒါမဲ့သူကကြတော့ဒါပုံစံလေးတွေကတော့အတူတူဖြစ်သွားတယ်ပေါ့နော်ဒါlayerတစ်ခုတည်းမှာတွဲသွားဖြစ်ပါတယ်ဒါ shift ကိုကြတော့မိမိတို့ကြိုက်နေတဲ့လိုမျိုးဆွဲလို့ရတယ်ကျွန်တော်က delete လုပ်လိုက်မယ်ကျွန်တော်ဒီနေရာမှာကြတော့ဒီ rectangle tool လေးနဲ့ဆွဲလိုက်မယ်ပေါ့နော် rectangle tool လေးနဲ့ဆွဲတယ်ဒါမျိုးလေးတွေပေါ့နော်ပြီးရင်ကျွန်တော်အဲ့နေရာမှာဒီဒါလေးကို file လောက်ထားမယ်ပေါ့နော်ဒါကြတော့ stroke ကမိမိတို့လိုချင်တဲ့ stroke အတိုင်းတာကိုထားလို့ရသလို stroke မထားဘူးဆိုရင်တော့ကျွန်တော်တို့ကနေပြီးတော့မလုပ်လို့ရလဲ stroke ကိုပိတ်ထားပစ်လို့ရတယ်ပေါ့နော်ဒါဆိုရင်တော့ stroke ကျွန်တော်မထားတော့ဘူးပေါ့နော်မထားတော့ဘူးဆိုတော့ color လေးကိုတော့ change ချင်တယ်ဆိုရင် change လို့ရပါတယ်နော်ဒါမျိုးလေးတွေ change လို့ရတယ်ပြီးရင်ကျွန်တော်ကဒီဒါလေးကိုမိမိကြိုက်နေတဲ့နေရာကိုရွှေ့ထားပေးလို့ရတာပေါ့နော်ဒါကြတော့ button လေးတစ်ခုကျွန်တော်တိဆောက်လိုက်တာဖြစ်ပါတယ်အဲ့ button လေးပေါ်မှာပဲကျွန်တော်ကနောက်ထပ်မလုပ်မလဲဆိုစာရေးမယ်ဆိုတော့ T control T ကိုနှိပ်လိုက်ပါတယ်control T SUBSCRIBE ပေါ့နော် subscribe ဆိုပြီးတော့နာမည်ပေးလိုက်တယ်ပေါ့နော် control A လုံးမယ် control A လုံးပြီးတော့ဒီနေရာမှာမိမိကြိုက်နေတဲ့ဒီ site ကိုရွေးချယ်နိုင်ပါတယ်150ပေါ့နော်ကျွန်တော်ကတော့150ထားလိုက်တာပေါ့နော်150ထားပြီးတော့လိုချင်တဲ့အနေထား center မှာရှာရှင်တယ်ဆိုရင်ကျွန်တော်တို့ကနေပြီးတော့ align ကိုဝင်ပေးပါဒီ align ကိုဝင်ပေးလိုက်လို့ရှင်ကျွန်တော်တို့ကနေပြီးတော့ဒီ align horizontally align vertically ဆိုပြီးတော့ထားပေးလို့ရတယ်ပြီးမှကျွန်တော်အလေ center ကိုနောက်ထပ်နည်းနည်းဒီ shift layer ကိုလည်း align horizontally align vertically ထားပြီးတော့ဒါလုပ်လို့ရတာပေါ့နော်ဒါမျိုးလေးတွေကတော့အထူးတွေပြောနေစရာမလိုလို့ထင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကဒီသင်ခန်းစာပေါင်း40ကျော်50ဖြစ်သွားပြီပေါ့နော်နောက်ထပ်ကျွန်တော်ဒီ Adobe After Effects CC 2021မတိုင်ခင်2020တော့2018တော့2015တော့2014တော့ပေါ့နော်CS တို့နဲ့ပတ်သက်ပြီးတော့ဒီ Adobe After Effects သင်ခန်းစာတွေအများကြီးလောက်ထားတာရှိပါတယ်သင်ခန်းစာထောင်နဲ့ရှိပြီးတော့ရှိတာပေါ့နော်ကဲဒါက
ဒါဆိုရင်ကျွန်တော်ကဒီစာသားကို stroke လေးနည်းနည်းကွက်ချင်တာပေါ့နော် stroke ကွက်မှာဖြစ်တဲ့အတွက်ဒီ character ထည့်လာမယ်အကယ်၍ character ကပြောင်းနေတယ်ဆိုရင်ကျွန်တော်တို့က window ကနေပြီးတော့ character ကိုရွေးချယ်ပေးရမှာဖြစ်ပါတယ် character ဆိုတာဒီထည့်မှာရှိတာပေါ့နော် character ဒါ stroke ကိုရွေးတယ် stroke မှာကျတော့အဖြူရောင်လေးထားလိုက်ပါဘောနော် stroke အဖြူရောင်stroke ကိုဘယ်လောက်ထားမလဲဆိုတော့ file လောက်ထားမယ်ပေါ့နော် file subscribe အဲ့မှာ stroke over fail over stroke ပေါ့နော်ပြီးရင် file အစားကျွန်တော်က20လောက်ထားလိုက်မှာပေါ့နော်ဒီအနေထားလေးကိုကျွန်တော်ကလိုချင်တာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီ shift layer ကိုကျွန်တော်တို့ကနေပြီးတော့ stroke ထည့်လို့ရသလားဆိုတော့ stroke ထည့်မယ်ဆိုရင်ထည့်လို့ရပါတယ် face stroke ကိုနိုင်လိုက်လို့ရှိရင်ကျွန်တော်တို့ကနေပြီးတော့ဒီမှာ stroke ကိုဘာရောင်ထည့်မလဲအဖြူရောင်ထည့်မှာပေါ့နော်အဖြူရောင်ထည့်မယ်အဲ့ stroke ကိုလည်းကျွန်တော်ကနေပြီးတော့10လောက်ထားမယ်ဆိုရင်ဟောထားလို့ရတာပေါ့နော်အဲ့လိုမျိုးတွေဒါကြတော့ဒီface color ရယ် stroke color နဲ့တူအောင်လုပ်လိုက်တာဖြစ်ပါတယ်နော်ဒါမျိုးလေးတွေကိုလည်းစမ်းလုပ်ကြည့်ပါကိုလုံးလို့ရတဲ့အတိုင်းဒါထပ်ပို့ပြီးတော့ကိုလုံးနိုင်အောင်ကြိုးစားပေါ့နော်အဲ့ခါမှကျွန်တော်တို့မြန်မာနိုင်ငံမှာဒီvideo editing နဲ့ပတ်သက်ပြီးတော့ဒါအရန်ကိုမြင်လာမှာဖြစ်ပါတယ်မဟုတ်လို့ရှိရင်တော့ကျွန်တော်တို့တွေသူများလုပ်ပြီးသားလေးတွေကိုကျွန်တော်တို့ကနေပြီးတော့ like ကောက်သုံးဆိုရင်နောက်ပိုင်းဆိုရင်ဦးနှောင်းလေးတွေကမရှိတော့ဘူးပေါ့နော်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကအလိုက်တန်းအသုံးပြုတယ်ဥပမာ cyber link တို့ဘာလို့ဆိုရင်အလိုက်တန်းကလေးတစ်ချက်နှိုက်လိုက်လို့ရှိရင်သူကပြီးသွားပြီပေါ့နော်အဲ့လိုမျိုးတွေမဖြစ်ရအောင်မိမိတို့ကိုယ်တိုင်စိတ်ကြိုက်ပေါ့နော်ပြပြန်ဖန်တီးလို့ရတဲ့အထီကိုကျွန်တော်တို့ကစူးစမ်းယူပေးရမှာဖြစ်ပါတယ်နော်ကဲဒါဆိုရင်တော့အခုဒီအနေထားရသွားပြီကျွန်တော်တို့ဒီ subscribe ဆိုတဲ့စာသားလေးကိုကျွန်တော်ကဘာလုပ်မလဲဆိုတော့ center ကိုရှာလိုက်မှာပေါ့နော် center ရှာလိုက်မယ်ပြီးရင်ကျွန်တော်ကနေပြီးတော့ဒီ selection tool နဲ့နေပြီးတော့ဘာလုပ်မလဲဆိုတော့ keyboard ပေါ်က P ကိုနှိပ်မယ် P ကိုနှိပ်ပြီးတော့ position ဒီအနေထားမှာကျွန်တော်ကဒီပြောမယ်ဆိုရင်ဒီကနေပြီးတော့တော့မယ်0100 1 second ကိုတော့မယ်ပေါ့နော်1 second ကိုတော့တဲ့အခါမှာ position ပြီးရင်နောက်ထပ်2 second ကိုတော့မယ်2 second ကိုတော့တဲ့အခါမှာအပေါ်ကိုဆွတ်တင်မယ်ဆွတ်တင်တဲ့အခါမှာ keyboard ပေါ်က shift key လေးကိုနှိပ်မယ်ပေါ့နော် shift key လေးကိုနှိပ်မယ်ပြီးရင်ကျွန်တော်ကဒီအနေထားလေးရသွားပြီနောက်ပြီးတော့ဒီ button လေးကိုလည်းကျွန်တော်ကကစားမယ်ပေါ့နော်ကစားတဲ့အခါမှာကစားပုံကစားနေရကြတော့2နည်းရှိတယ်အဲ့ဒီဟာလေးတွေကိုလည်းကျွန်တော်ရှင်းပြပေးတော့မှာပေါ့နော်ဒီ shift layer ကို select မှတ်တယ် select မှတ်ရင်မှာကျွန်တော်ဒီနေရာမှာပေါ့နော်ဒါလေးကိုယူမယ်ဒါလေးကိုယူပြီးတော့ဒီဘက်ကိုနှိပ်လိုက်မှာပေါ့နော်ဒီဘက်ကိုနှိပ်လိုက်တဲ့အခါမှာအသေးစိတ်ကြည့်ပါဒါကြတော့သူက create mask ကိုဖန်တီးတာဖြစ်ပြီးတော့ဒီဘက်ကကြတော့ create shift ကိုဖန်တီးတာဆိုပြီးတော့သူကဒီ2နာမည်လေးတွေလေးပေါ်ပေးတာပေါ့နော်ဒီဘက်မှာဆိုရင်စာသားလေးပြောင်းသွားတယ်2 create mask 2 create shift ဆိုပြီးတော့ကျွန်တော်တို့ကနေပြီးတော့2 create mask ကိုရွေးလိုက်လို့ရှိရင်ဒီညာဘက်မှာရှိတဲ့စာသားလေးတွေအကုန်လုံးပျောက်သွားပြီးတော့2 create shift ကိုရွေးလိုက်မယ်ဆိုရင် shift သူနဲ့ပတ်သက်တဲ့ဟာလေးတွေကဒီနေရာမှာထပ်ထွက်လာတာကိုတွေ့ရမှာဖြစ်ပါတယ်ကျွန်တော်ကနောက်ထပ် mask တစ်ခုဖန်တီးမှာပေါ့နော်ဘာကြောင့် mask ကိုဖန်တီးလဲဆိုတော့ဒီ button လေးဟာအသေးဖြစ်နေတယ်အဲ့လိုမျိုးအသေးမလို့ရင်ကျွန်တော်တို့ကနေပြီးတော့အရှင်ပေါ့နော်အရှင်ပုံစံမျိုးကစားတဲ့ဟာလေးလိုချင်တယ်ဆိုရင်ကျွန်တော်ကဒီနေရာမှာဒီ shift layer ကို select မှတ်ပြီးတော့ကျွန်တော်ကဒီလိုမျိုးဒီလိုမျိုးဖုံးလိုက်မှာပေါ့နော်ဒီမျိုးဖုံးလိုက်တယ်ဖုံးလိုက်ပြီးတော့အဲ့ဒီ mask ကိုပဲ keyboard ပေါ်က M ကိုနှိပ်လိုက်လို့ရှိရင် mask path ဆိုတာထက်ကြလာမယ်ပေါ့နော် mask path ဆိုတာထက်ကြလာမယ်အဲ့ mask path ကို keypin လေးတွေရွှေ့ထားပေးလို့ရတယ်လို့ဒီ subscribe ကနေပြီးတော့ဒါလေးကိုလည်းကိုလိုချင်တဲ့နေရာကိုရွှေ့ထားပေးလို့ရတာပေါ့နော်ကဲဒီအနေထားနေပြီးတော့ကျွန်တော်တို့တွေဒီအနေထားထိကိုလာမယ်လာပြီးတော့ဒီ mask ကိုကျွန်တော်တို့ကနေပြီးတော့ရွှေ့တော့ပေးမှာပေါ့နော်အဲ့ခါကျတော့ဒီလိုမျိုးရွှေ့တဲ့အခါမှာ keyboard ပေါ်က shift key လေးကိုနှိပ်ထားပေးပါနော်အဲ့ခါမှာသူကတဒန်းလေးဖြစ်တော့မှာပေါ့နော်အဲ့ခါကျဘလို့ဖြစ်တော့လဲဆိုရင်သူကဒီဒါလေးကိုဖြုတ်လိုက်လို့ရှိရင်စပေးပေါက်ကိုပုတ်ကြည့်လိုက်ပေါ့နော်ဒီ button လေးဟာတော့တာကိုတွေ့ရမှာဖြစ်ပါတယ်အဲ့လိုမျိုးတော့တဲ့အခါမှာ subscribe ကိုမျက်လုံးလေးခဏလေးမှိတ်ထားပေးမယ်နော်မျက်လုံးလေးခဏမှိတ်ထားပြီးတော့ကျွန်တော်ကနေပြီးတော့ဒီလိုမျိုးတော့တာကိုတုံးတီးချင်းမမြင်ရှင်ဘူးပေါ့နော်အဲ့ခါကျရင်ဒီ shift layer မှာ motion blur လေးကိုဖွင့်ပေးလိုက်အဲ့ဒါဆိုရင်ဒီမှာ motion blur ဝင်တာနဲ့ motion blur မဝင်သေးတာနဲ့ဟိုတန်းပြီးတော့ကြည့်လို့ရတယ်သူကဒီကျွန်တော်တို့တွေတကယ်လက်တွေ့ပေါ့နော်လက်တွေ့အပြင်မှာလှုပ်ရှားတဲ့အခါမှာကြတော့ဒီ motion blur ဖွင့်ထားတာနဲ့မဖွင့်ထားတာနဲ့ဘာကွာလဲဆိုရင်ဒီအောင်လေးကိုကြည့်လိုက်ဒါကကြတော့တောနေတဲ့ပုံလှုပ်ရှားနေတဲ့ပုံပေါ့နော်
အဲ့လိုမျိုးတော့တာဖြစ်ပါတယ်အကယ်၍ motion ကိုဖြုတ်ထားလိုက်မယ်ဆိုရင်သူဒီဘာတန်းလေးတော့တဲ့အခါမှာကြတော့ဒီလိုမျိုးတုံးတီးကြီးဖြစ်နေမှာပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့က motion ဘလောက်ကိုမဖွင့်မဖြစ်ဖွင့်ပေးရမှာဖြစ်ပါတယ်ဒါမဲ့ set အားမနိုင်ဘူးဆိုရင်တော့လေးတတ်တာပေါ့နော်နောက်ဆုံးပိတ် render ထုတ်ခါနေမှလည်းဖွင့်လို့ရပါတယ်ဒါကကြတော့ကျွန်တော်ဆက်ကအားနိုင်တယ်ဆိုတော့ကျွန်တော်ကပြောပြတာဖြစ်ပါတယ်နော်ကဲဒါဆိုရင်တော့အခု play ကြည့်ပါမယ်ဟောရပြီ save လုပ်ပါမယ် control s နဲ့ save လုပ်လိုက်ရပါတော့ပြီးရင်နောက်ထပ်တစ်ခုကပါလဲဆိုရင်ကျွန်တော်တို့ဒီနေရာလေးမှာပေါ့နော်ဒီနေရာလေးမှာကျွန်တော်တို့ဒီအထိရောက်ပြီပြီးရင်ဒီစာသားလေးကကျွန်တော်တို့ position နဲ့စာသားလေးကလည်းဒီအပေါ်တက်အောင်လုပ်မယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဒီဘာတန်းလေးဒီကိုမရောက်မရှင်းကိုကျွန်တော်စာသားကိုမ position ဘူးပေါ့နော်မ position ဘယ်လိုမျိုးလုပ်လို့ရလဲပေါ့နော်မ position ဘယ်လိုမျိုးလုပ်လို့ရလဲဆိုတော့ကျွန်တော်တို့ကနေပြီးတော့ဒီနောက်ထပ်ဘာလုပ်ဖို့လိုလဲဆိုတော့ shift တစ်ခုဆွဲဖို့လိုတာပေါ့နော် shift တစ်ခုဆွဲမယ်ဆိုတော့ rectangle 2ကိုပဲပုံမှန်ယူပေးရမှာဖြစ်ပါတယ်rectangle 2လေးနဲ့ကျွန်တော်ကဒီshift တစ်ခုထပ်ဆွဲလိုက်မှာပေါ့နော် shift တစ်ခုထပ်ဆွဲမယ်shift မှာလေးကျွန်တော်က stroke ကိုမလိုပေါ့နော် stroke မလိုဆိုတော့သူကိုဒီ stroke ကိုနှိပ်မယ်ပြီးရင်ဒါလေးကိုနှိပ်လိုက်ပေါ့နော်ပြီးရင်ဒါsorry stroke ကိုနှိပ်မယ်ပြီးရင် okay ပေးလိုက်မယ်ဒါဆိုရင် stroke မရှိတော့ဘူးပေါ့နော် stroke မရှိတော့ဘူးဆိုတော့ကျွန်တော်ကဒီအခုဒီနေရာမှာပေါ့နော်ဒီကောင်လေးကဖုံးနေတယ်အပေါ်မှာရောက်နေတဲ့အတွက်အဲ့ကြောင့်မလို့ဒီ keyboard ပေါ်ကနေပြီးတော့ F4 ကိုနှိပ်လိုက်ပါ F4 ကိုနှိပ်လို့ရှိရင်ဒီလိုမျိုးပြောင်းသွားလိမ့်မယ်ဒီလိုမျိုးမြင်တွေ့နေရတဲ့ကျောင်းသူကျောင်းသားတွေက F4 ကိုနှိပ်လိုက်ပါဒီလိုမျိုးပြောင်းသွားမယ်အဲ့ခါကျရင်ဒီ trap mask ဆိုတဲ့နေရာမှာနန်းမှာ alpha inverted mask shift layer 2ဆိုတဲ့ဟာလေးကိုရွေးပေးရမှာဖြစ်ပါတယ်အဲ့လိုဆိုရင်တော့ဒီစာသားလေးကပျောက်သွားမှာပေါ့နော်အဲ့ခါကျရင်ဘယ်လိုပေါ်မလဲဆိုရင်ကျွန်တော်တို့က play ကြည့်တဲ့အခါမှာဘာတန်းအရင်လာမယ်ပြီးတော့ဒီစာသားလေးကအပေါ်တက်လာမယ်အပေါ်တက်လာပြီးမှဒီလိုမျိုးတွေအပေါ်မှာပေါ်မှာပေါ့နော်အဲ့ခါကျရင်ကျွန်တော်တို့ကဒီ shift layer ကဒီထီကိုရောက်နေတယ်ဆိုရင်ကျွန်တော်တို့ကအဲ့ဒါလေးကို adjust လုပ်လို့ရတယ်အဲ့ adjust လုပ်တဲ့အခါမှာဒီ shift layer လေးကိုဒီလိုမျိုးလုပ်လိုက်တာပေါ့နော် keyboard ပေါ်က control s ကိုနှိပ်ပြီးတော့ play ကြည့်ပါမယ်ဒါလေးကိုပိတ်ထားပေးလိုက်လို့ရပါတယ် play ကြည့်ပါမယ်ဘာတန်းလေးလာမယ်ပြီးရင် subscribe ခလုတ်လေးတက်လာမှာပေါ့နော် subscribe ခလုတ်လေးတက်လာမယ်ပြီးရင်ကျွန်တော်တို့ကဒါဆိုရင်အဆင့်ဒါလေးကပြီးသွားပြီပေါ့နော်ဒီလိုမျိုးလုပ်ငန်းလေးတွေလုပ်တာဖြစ်ပါတယ်ကဲဒါမဲ့ဒီလိုမျိုးမလုပ်ပင်တဲ့တခြားနည်းလမ်းတွေကိုကျွန်တော်အရင်တင်ပေးထားတဲ့ဗီဒီယိုတွေမှာတော့ကြည့်လိုက်ပေါ့နော်ဒီဘာတန်းကိုဒီလိုမျိုးသွားတာမဟုတ်ပင်တဲ့သူရဲ့အဖက်ထေးကဝင်ပြီးတော့သွားတဲ့စနစ်ကိုလေကျွန်တော်ဒီအထက်မှာအကျဉ်းပြင်းရှင်းပြပေးတော့မှာဖြစ်ပါတယ်ကဲဒါဆိုရင်ဒါလေးတွေကိုလောလောဆယ်ကျွန်တော်ကနေပြီးတော့ဒီဘာတန်းအစပေါ့နော်ဘယ်လိုမျိုးနောက်ထပ်လုပ်လို့ရတယ်လေပေါ့နော်ဒီလိုမျိုးတွေလုပ်လို့ရတယ်လို့နောက်ထပ်လုပ်လို့ရတဲ့ပုံစံလေးတစ်ခုကိုလည်းကျွန်တော်ရှင်းပြအောင်မှာဖြစ်ပါတယ်ဒီပုံစံအတိုင်းကိုပဲเนาะcomposition new composition ဒီအတိုင်းပဲဒီပုံစံအတိုင်းပဲယူမယ် okay ပေးလိုက်မှာပေါ့เนาะ okay ပေးပြီးရင်ကျွန်တော်ကအဲ့ဒီ button လေးတစ်ခုကိုဆွဲလိုက်တယ်ဆွဲလိုက်တဲ့အခါမှာကျတော့အဲ့ဒါနဲ့ဆွဲလို့ရသလို pen tool နဲ့လည်းဆွဲလို့ရပါတယ်shift key လေးsorry အဲ့နေရာမှာဒီဖေးမှာပေါ့เนาะဖေးမှာသူ့ကိုလည်းမလုပ်ထားမလဲဆိုတော့ကျွန်တော်ကsorry ဖေးမှာဒီတိုင်းstroke ရှိတယ်ဖေးရှိတယ်ပေါ့နော်အဲ့နှစ်ခုမှာဒီဖေးကိုမျက်လုံးလေးမှိတ်ထားမယ် okay ပေးလိုက်မယ်ဒီ stroke ကိုကြတော့ကျွန်တော်ဒီဘက်ကိုဖွင့်ထားပေးမယ်နော်အဲ့လိုမျိုးလေး shift နဲ့လုပ်လို့ရတယ်ဒါလေးပေါ့နော်ပြန်ပြီးတော့ပြန်လုပ်ကြည့်ပါမယ် shift လေးနဲ့နော်ဒါ stroke ကိုဖွင့်ထားတဲ့ဟာဖေးကိုပိတ်ထားတာပေါ့နော် stroke ကိုဖွင့်ထားတယ်အဲ့ stroke ကိုကျွန်တော်ကနေပြီးတော့တင်မယ်ပေါ့နော် stroke ကိုဘယ်လောက်ထိတင်မလဲဆိုတော့ဒီ stroke ကိုဘယ်လောက်ထိတင်မလဲဆိုရင်ကျွန်တော်က100ထိတင်လိုက်မှာပေါ့နော်100ထိတင်လိုက်တဲ့အခါမှာဒီလိုမျိုးဖြစ်တော့မယ် color လေးတွေချင်းချင်တယ်ဆိုရင်တော့ကျွန်တော်ဒီ stroke color ကိုမိမိတို့လိုချင်တဲ့ color လေးတွေလိုက်ချင်းလို့ရပါတယ်ဒါဆိုရင် stroke လေးပြီးရင်အဲ့နေရာမှာကျွန်တော်အခုနပြသွားတဲ့ပုံစံမျိုးမဟုတ်ပေနဲ့ဘာလဲဘယ်လိုလုပ်လို့ရလဲဆိုရင်ကျွန်တော်ဒီ context ကိုဝင်တယ် context ကိုဝင်ပြီးတော့ဒီထဲကိုဝင်လိုက်တယ်ပေါ့နော်ပြီးရင်ဒီထဲမှာကျွန်တော်က train pass ကိုရွေးလိုက်တာပေါ့နော် train pass ကိုရွေးပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကဒီ
and ဆိုတာရှိတယ်ဒီကနေပြီးတော့ and ဆိုတဲ့နေရာကိုအမှန်ရှိတယ်ပြီးရင်သူမှာ0ထားပေးတယ်0ထားပြီးတော့ and မှာဘာမှမရှိဘူးဒီလောက်ထိအနေထားတော့ပြီးတော့ဒီနေရာမှာ100% လောက်လိုက်တယ်အဲ့ခါကျရင်သူကဘယ်လိုဖြစ်သွားလဲဆိုတော့ပုံစံရှင်းကအတူတူဘာဒန်လေးတော့တဲ့ပုံစံမျိုးပါဒီဘက်မှာကျွန်တော်နမူနာလုပ်ထားတဲ့ပုံစံမျိုးဘာဒန်လေးတော့တဲ့ပုံစံမျိုးနဲ့တူတော့တာပေါ့နော်ဒီဘာဒန်လေးတော့တဲ့ပုံစံမျိုးဒါကြတော့ကျွန်တော် mesh နဲ့နေပြီးတော့တော့တာဖြစ်ပါတယ်ဒီနေရာမှာ mesh လေးထည့်ထားတာပေါ့နော်အဲ့ mesh လေးကိုကျွန်တော်ပေးတော့ထားတာဖြစ်ပါတယ်ဒီလိုမျိုးလေးလုပ်လို့ရတယ်လို့အခုနကဒီလိုမျိုးတွေပေးတော့ရှင်နေဆိုရင်လည်းဟောဒါလေးကလည်းလွယ်တာပေါ့နော်နီးစနစ်ကတော့နည်းနည်းကွေးသွားတယ်ဒါပေမဲ့ output ရလကတော့အတူတူပဲဖြစ်ပါတယ်ကြက်တာဆိုရင်တော့ဒီနီလန်းလေးတွေကိုသဘောကျမယ်လို့လည်းယူဆပါတယ်နော်ဒီနေရာမှာကျွန်တော်တို့ကဘာလုပ်ဖို့လိုရလဲသူတော့ motion ဘလာလေးဖွင့်ဖို့လိုရတယ်နော် motion ဘလာလေးဖွင့်လိုက်ပေါ့နော်ဒါဆိုရင်အတူတူပဲဖြစ်တော့တာပေါ့နော်ကဲပြီးရင်နောက်ထပ်ဒီစာတွေဘာတွေကတော့ထေတဲ့ပုံစံမျိုးလေးတွေမိမိတို့မှာ idea ရှိရင်ရှိသလိုမျိုးကျွန်တော်ဖန်တီးလို့ရရှိမှာဖြစ်ပါတယ်နော်ကဲဒါဆိုရင်တော့ဒီlower third animation ပေါ့နော် lower third text reveal animation နဲ့ပတ်သက်ပြီးတော့နားလည်လိမ့်မယ်လို့ယူဆပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ YouTube channel ကနေတင်ပေးနေတဲ့သင်ခန်းစာလေးတွေကတကယ်ချင်းတွေအတွက်အကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်အားပေးနိုင်ပါတယ်နောက်ပိုင်း video tutorial လေးတွေလည်းကျွန်တော်အများကြီးတင်ပေးအောင်မှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်